브라질 နိုင်ငံ 리오디제네이로 မြို့မှာ တနင်္ဂနွေနေ့က ကျင်းပခဲ့တဲ့ Carnival ပွဲတော် ဖွင့်မဲ့မှာ အထူးဂရုအနေနဲ့ ရွရွတဲတဲ ဖြစ်ပွားခဲ့ပါတယ် ဂျင်တဲ့ဘွဲ့ဟာ လမ်းမတွေနဲ့ ကမ်းခြေမှာ ဆွေးခဲ့တဲ့ လူအကြီးကို လက်ရည်ရုံပုံးနေ ရဘာကြီးသားနေနဲ့ ပြစ်ခတ်ပြီး ဖြိုခွင်းခဲ့ပါတယ် Carnival ပွဲတော် ဆင်နွှဲသူတွေ အများစုဟာ လက်ရည်ရုံပုံးတန်ခံခဲ့ရပြီး အချို့မှာသတိလျှင်မိမျောသွားခဲ့ပါတယ် အခြားသူတွေဟာလည်း လမ်းမပေါ်မှာပြန့်ကျဲနေတဲ့ မှန်ကွဲစာတွေစုပြီး တိကြိုက်ဒဏ်ရာတွေရရှိခဲ့ကြပါတယ် မြည်ရီယိုဘုံတွေနဲ့ပြစ်ပြီးရဲတွေကလူအုပ်ကြီးကိုဖြိုခွင်းခဲ့ပါတယ်။မြည်ရီယိုဘုံနဲ့ပြစ်ရလောက်တဲ့အထိဝေယုံတုံကာဖြစ်နေတာလည်းမဟုတ်ပါဘူး။လူအုပ်ကြီးထဲမှာကလေးတွေလည်းအများကြီးရှိနေတာကိုဘာကြောင့်မြည်ရီယိုဘုံတွေနဲ့ပြစ်ရတာလဲ။